မင်္ဂလာပါစိတ်တမှုရထရဲ့ Automatic Negative Thoughts Pocket 3 Fine ကနေအားလုံးကိုပြန်ပြီးကြိုဆိုလိုက်ပါတယ်အရှိ episode တွေမှာအရှိအပိုင်းတွေမှာ Automatic Negative Thought ရဲ့အကြောင်းနဲ့ Automatic Negative Thought အမျိုးအစားတွေကိုဖြည်းဖြည်းစုံစုံပြောခဲ့ပြီးပြီဆိုတော့ဒီနေ့မှာအဲ့ဒီ automatic negative thoughts တွေကိုတို့ရေဘယ်လိုအကျော်ဖြတ်မလဲဘယ်လိုကျော်လွားရမလဲဘယ်လိုရှင်းချနိုင်မလဲဆိုတဲ့အကြောင်းကိုဆွေးနွေးတော့မှာဖြစ်ပါတယ်ကျွန်တော်ဥဆုံး automatic negative thought တွေကိုရက်ချင်တယ်ရှင်းချချင်တယ်ကြော်လွားချင်တယ်ဆိုလောက်မဲ့အရာကိုယ့်ရဲ့အတွေးတွေကိုကိုယ်မယုံပါနဲ့ That's mean every automatic negative thought တွေကိုမယုံပါနဲ့တို့ရရလေကိုယ်ထင်တာကိုအမှန်ကြီးထင်တယ်ကိုထင်တာကြီးကိုတကယ်ကိုအဟုတ်ကြီးပဲ so အဲ့တော့ challenge လုပ်စရာရှိတာက don't believe everything you think ကိုတွေးတယ်မြားကိုထင်တယ်မြားဟာရီကိုတကယ်အစ်စ်အမှန်ဆိုတာကိုချက်ချင်းကောက်ချက်မချပါနဲ့ချက်ချင်းမယုံပါနဲ့ဒီလိုနည်းအားဖြင့်တို့ရဲ့automatic ဖြစ်ဖြစ်သွားတဲ့ negative thought တွေကိုရှင်းချနိုင်တယ်လို့အဲ့ဒီ automatic negative thought ကြောင့်မလို့ပြစ်လာနိုင်တဲ့မကောင်းတဲ့ consequences တွေကိုလည်းရှင်းချနိုင်ပါလိမ့်မယ် so the foremost important one is don't believe your thoughts right now the check ကိုကိုကိုမေးခွန်းနေမေးပါကိုယ့်ရဲ့အတွေးတွေကိုမေးခွန်းတွေထုတ်ပါအဲ့လို automatic negative thoughts ဖြစ်လာပြီးဘာပြီးဆိုလို့ရှိရင်အတွေးတွေဖြစ်လာပြီးဆိုလို့ရှိရင်အဲ့ဒီအတွေးတွေကမန်ကောမန်ရဲ့လား is this thought true ဆိုရဲမေးခွန်းကိုမဖြစ်မနေမေးပါပြီးတော့အဲ့ဒီအတွေးတွေကမထင်လို့ဟုတ်ရဲ့လားငါ့ဘောဘလို့ရီဖြစ်စီမှာလဲဆိုတော့မိခွန်းမျိုးတွေမေးပါသူဒီလိုရီမိခွန်းတွေထုံနေတယ်ဒီလိုရီလုံနေတာကပြန်လွင်တဲ့သဘောလေးကိုနည်းနည်းတော့တက်ရောက်တယ်လို့ရှိပေမဲ့လို့အတွေးလွန်ချင်းတို့အစိုးရင်လွန်ချင်းတို့ဖြစ်မှာဘို့တော့မပူပါနဲ့အဲ့လိုတွေဖြစ်ဖို့ရအကြောင်းရင်းနေပါတယ်ဘာနဲ့အဲ့လိုတွေမဖြစ်အောင်ထိရမလဲဆိုတော့တတိတရားအရေးကြီးဆုံးပါသတိရှိဖို့လိုပါတယ်သတိရှိတဲ့ခါမှကိုယ်အတွေးပေါ်လာတိုင်းပေါ်လာတိုင်းကိုကိုယ်ကသိပါသတိရှိခါမှကိုယ့်ရဲ့အတွေးတွေကိုကိုယ်မေးခွန်းပြန်ထုတ်နိုင်ပါပါသတိရှိခါမှအဲ့ဒီမေးခွန်းတွေထုတ်နေရင်းနဲ့မျိုးတွားတဲ့ဇက်လန်ကြီးကိုရပ်တန့်နိုင်ပါအကြောင်းမလို့ပထမဦးဆုံးမှာတကယ်တကယ်အရေးကြီးဆုံးလို့ပြောရမှာတော့ရတတိဆိုရင်တော့ပုံမှန်ပါလိမ့်မယ်โอเค now နံပါတ်3ချက်ကကြတော့ negative thoughts တွေရှိလာပြီဆိုလို့ရှိရင် write it down ရေးချပါဥပမာအဲ့ဒီအချိန်နေမှာရေးချလို့ရတဲ့အချိန်နေဆိုလဲစာအုပ်ထဲမှာရေးချလိုက်တနည်းအားမှာရေးထားလိုက်တို့မဟုတ်ကိုယ်ကမှတ်မိထားရဆိုလို့ရှိရင်လည်းညကြရင်ရေးလိုက်အဲ့လိုပေါ့ journaling လုပ်တဲ့အချိန်တခုခုလောက်ပဲပေးပြီးမှဖြစ်ဖြစ်ရေးလိုက် regret negative automatic negative thought တွေကိုခြားရေးထားပါများရင်များရင်အားတွေပြန်ဖက်ကြည့်လို့ရှိရင်လေအားကဘာမှမဟုတ်ဘူးဆိုတော့တဘောပေါက်လာလေဖြစ်ဖြစ်ချင်တယ်ပြန်ပြီးရင်အဲ့ဒါတွေကကိုယ်ဘယ်လောက်ထိများ handful ဖြစ်စေလဲဆိုတာကိုကိုယ်ကတဘောပေါက်လာလေ like evidence ဒီပေါ်ကကိုယ့်ရဲ့
negative thoughts တွေကကိုယ်မကောင်းစေဘူးဆိုရယ် evidence ကြီးရသွားတာပေါ့အဲ့လိုချရေးလိုက်ခြင်းအဖြစ် so ရေးချခြင်းကလည်းအရေးကြီးပါတယ် now personify လို့ပါ negative thoughts တွေကိုကိုယ့်ရဲ့ inner critic တွေပေါ့နော် negative thoughts တွေဆိုတာအတဲကနေကိုယ်တောင်းလျှောက်ဟာဝေဖန်နေတဲ့ကောသူများကိုလိုက်ဝေဖန်နေတဲ့ကောပြောရမယ်ဆိုရင်အထဲကကိုယ့်အတွင်းထဲမှာရှိတဲ့မကောင်းတဲ့အရာကြီးတစ်ခုပါ so အဲ့တော့အဲ့ဒီအရာရှိပါလားဆိုတာကိုယ့်အတွင်းထဲမှာအဲ့လိုမကောင်းတဲ့အရာတစ်ခုရှိပါလားဆိုတဲ့ဟာမျိုးမြင်အောင်ကြည့်ကြည့်ပေါ့ဟိုဓာမျိုးတွေပဲတည်းကြီးလေအကုန်လုံးလည်းကြားဘူးပါလိမ့်မယ် like Mexican ပုံပြင်လေးဆိုပြီးမှလေတည်ရမှာကြားဘူးရမှာပါလဲဝံပလွေတင်းရဲ့အတွင်းစိတ်ထဲမှာဝံပလေနှစ်ကောင်ရှိတယ်အဖြူတစ်ကောင်နဲ့အမဲတစ်ကောင်ပေါ့ဒါပေမဲ့အဖြူဆိုတာကတော့သူတော်ကောင်းဝံပလွေပေါ့ထားပါတော့အမဲဆိုတာကမကောင်းတဲ့ဝံပလွေပေါ့အဲ့ဒီနှစ်ကောင်ကလည်း all the time fighting each other အဲ့ဒီအတွေးတွေကအဲ့ဒီအကောင်တွေကိုအစာကျွေးနေတာပဲပေါ့တကယ်လို့ကွာ positive တွေးရဆိုရင်အဖြူကောင်ကိုအစာကျွေးစရာနဲ့တူတယ် negative တွေးအမဲကောင်ကိုအစာကျွေးတာနဲ့တူတယ်အစာပိုသွားတဲ့ကောင်ကနိုင်သွားပဲပေါ့ဈာရအဖြစ်လေကြားဖို့မှာပါအဲ့လိုပုံပြင်လေးတွေဇလန်လေးတွေဆိုတော့အကိုယ့်ရဲ့အတွင်းထဲမှာအဲ့ဒီလိုမကောင်းတဲ့တကောင်ရှိနေပါလားဆိုတာကိုမတိမပြုထားပေးဖို့လိုတယ်တိထားပေးဖို့လိုတယ်ပေါ့နော်ဆိုတော့အဲ့ negative thinking တွေကအဲ့ဒီမကောင်းတဲ့အရာကြီးဆီကနေလာရဲဆိုပြီးမှမြင်အောင်ကြည့်လို့ရတယ်ပေါ့ဆိုတော့အဲ့ဒါဆိုရင်တော့ခွဲဝေးချာချာတိမယ်ပေါ့ဒါဥပမာတွေနဲ့တင်စားပြီးပြောတာနော်ဟိုဒါဟိုဟိုလိုမျိုးတကယ်ကြီးပဲကွာကိုယ်အတွင်းထဲမှာမကောင်းဆိုးဝါးကြီးတကောင်ပဲရှိနေတယ်လို့လို့တော်ပြီးမမြင်လဲနော်ဥပမာအနေနဲ့ပဲတင်စားပြောတာပါအဲနောက်ထပ်နံပါတ်5ချက်တို့ရဲ့ negative thoughts တွေကအရှိမepisode မှာပြောခဲ့တယ်လို့ပဲ repetitive အရင်ဖြစ်တယ်ခဏခဏထက်ကထက်ကဖြစ်နေတာအဲဒါကိုသတိထားမိရင်သိလိမ့်မယ်တို့မဟုတ်ခဏကလို့ချရေးထားရင်သိလိမ့်မယ် repetitive ဖြစ်နေတယ်ဆိုတော့ဆိုအဲ့တော့ဓာတ်ရခဏခဏလာနေတာကွာပြင်းစရာဆိုအဲ့ဒီ negative thoughts တွေကိုပြင်းစရာအတွေးတွေလို့မြင်နိုင်အောင်ကြိုးစားဖို့လိုတယ်ဟုတ်ကွာလာရမီဒါကြီးอ่ะ come on ပြေးစရာကောင်းလိုက်တာ no way ဒီအတွေ့ဒီဇက်လည်းပဲအဲကြောင့်ထက်နေပြေးစရာကောင်းလိုက်တာအာလာပြီမိတ်ဆွေဟောင်းကြီးဟာလာပြီအဲကြောင့်ထက်နေတယ်တပြားဟောင်းကြီးဖွင့်မြင်ပြီအာ old thought again coming စားရီအဖြစ်အဲ့လိုမျိုး boringပြင်းစရာကောင်းပါတယ်လားဆိုတော့အမြင်မျိုးနဲ့မြင်နိုင်မှုလိုပါတယ် negative thoughts တွေကိုအဲတော့ negative thoughts တွေပေါ်လာတိုင်းသူ့ရဲ့ dominant မဖြစ်အောင်ဆိုလို့ရှင်ဟာဒီကောင်လကားပါပြင်းစရာကောင်းလိုက်တာခဏခဏပဲပေါ်လာနေတယ်ပေါ့ဒီလိုမျိုးလေးမြင်ပေးလိုက်ပါ now နံပါတ်6ချက်က every negative thoughts တွေကိုပြန်ပြီးမှ positive အမြင်နဲ့ပြောင်းမြင်နိုင်အောင်ကြိုးစားပါစီမံပါ like automatic negative thoughts တွေကအဲ့ဒါတွေကို positive empowering thoughts လို့ခေါ်တယ်အတူအနေနဲ့မှတ်မယ်ဆိုလို့ရှိရင် automatic negative thoughts က ant ပေါ့ ants ဘယ်ရစိတ်တယ်လို့လဲလား like ant ant အရှိရာautomatic negative thought now positive empowering thought ဆိုလဲ ped bad ပေါ့ဒီမွေးတရစံလဲ like pet လို့မှတ်ထားလို့ရတယ်ဆိုအဲ့တော့အဲ့ဒီ ants တွေကို pet ဖြစ်အောင်လုပ်ပါနော်အဲ့ဒီပျော်စိတ်ကလေးတွေကိုအိမ်မွေးတရစံဖြစ်သွားအောင်ပေါ့ခွေးကလေးအကြောင်းကလေးတွေလို့သဘောမျိုးဖြစ်သွားအောင် so ants တွေကို pet ဖြစ်အောင်လုပ်ပါအဲ့တော့ automatic negative thought ဥပမာကွာထားပါတော့လုပ်ငန်းခွင်မှာအမားရွင်တစ်ခုလုပ်လိုက်တယ်ဒါပါတခုလွဲသွားတယ်လွဲချော်သွားတယ်အမားရွင်လုပ်လိုက်တယ်ဆိုတို့ရဲ့ automatic negative thought ကဘယ်လိုတွေးလဲဟာငါရောကွာ
အမြဲတမ်းပြဿနာပဲရှာမိနေတာပဲ။ငါဒီအလုပ်မှာတော့တော်တော်အဆင်မပြေပါဘူး။ငါတော်တော်ညံ့နေကောင်းပါလား။ငါဒီအလုပ်နဲ့တော့ kait တဲ့ကောင်မဟုတ်ဘူးထင်ပါရဲ့။စားရအဖြစ် negative thoughts တွေဖြစ်လာပြီးထားပါတော့။အဲ့တော့ positive အနေနဲ့ဘယ်လိုပြန်တွေးရမလဲဆိုတော့အဲ့ဒါကို reframe ပြန်လုပ်ပေးရတယ်။ဘယ်လို reframe လုပ်ရလဲဆိုတော့ okay ငါတော့ပြဿနာဖြစ်သွားတယ်အလုပ်မှာ။ဒီပြဿနာဖြစ်သွားတယ်ပေါ့။ဖြစ်သွားတယ်ငါဒီအလုပ်ကိုတော့ငါဆက်ပြီးမှတော့လုပ်နေရမှာပဲ။အလုပ်ကိုပုံမှန်သွားနေရမှာပဲ။ဒီလိုပဲလုပ်ရမှာပဲ။တခါတလေအမားဆိုတာဖြစ်တတ်တာပဲ။ဆိုဒီတော့လုပ်နေကြပုံစံအတိုင်းပဲ။သွားနေကြပုံစံအတိုင်းပဲဆက်သွားမယ်။ဆက်လုပ်မယ်ပေါ့။ဒီလိုမျိုးလေး positive လေးတွေးလိုက်တာပေါ့။အဲ့တော့ငါအမြဲတမ်းညံ့နေတာပဲကွာ။ငါတင်ချာဆိုလို့ရှိရင်ကွာအမြဲတမ်းပဲကြပဲကြနေတယ်။ငါတော့အတုံးမကြတဲ့ကောင်မရှိတော့ဘူးထင်ပါတယ်အဲ့လိုမျိုး automatic negative talk ကနေ positive လို့ပြောရမလဲဆို okay ဒီတစ်ခေါက်ငါညံ့ပြီးတော့တင်ချာဘာသာရဲ့ကိုငါကြရသွားတယ်ငါစူးစမ်းမရမယ်စူးစမ်းလို့ရှိရင်ဟာနောက်တစ်ခေါက်ဆိုရင်ဒီဘာသာရဲ့ကိုကြားချိန်မှာကြတော့မယ်မကြအောင်လည်းငါစူးစမ်းမယ်ဆရာအဖြစ်ပြန်ပြီးမှ positive စံတန်ပြန်ပြောင်းပေးရတယ်။အဲဒါလိုပြောင်းတဲ့အခါမှာလေ realistic ဆိုဆင်ရမယ်နော်။ realistic မဆင်တဲ့ဟာတွေရှောက်ပြီးမှ positive လုပ်လို့ replace ပြန်လုပ်လို့မရဘူး။မဖြစ်နိုင်တဲ့ဟာတွေနဲ့တွားပြီးမှအတင်း positive စံနေလို့မရဘူး။ဒီတော့ကြတော့ automatic negative thoughts တွေရှိလာရင် positive negative thought ကိုပြောင်းမှ but be realisticအဲ့လိုဟာလေးရေးဆိုရင်လည်းချရေးထားလို့ရတာပဲလေနော် negative ဖြစ်လာပြီဆိုငါရဲ့စိတ်ထဲမှာ automatic negative တော့တော့ဒီလိုဖြစ်လာတယ်အဲ့ချရေးထားတဲ့ဟာလေးကိုကြည့်ပြီးမှဒါဆိုရင်ဒီလိုလေးပြောင်းလိုက်လို့ရတာပဲပေါ့ like အယုတ်ဆက်တလို့မျိုးတင်ချာတွက်တလို့မျိုးဂိမ်းစောတလို့မျိုးအဲ့ဒါလိုနည်းနဲ့ automatic negative ထောက်ကနေ new thoughts တွေ positive thoughts တွေတို့ reframe လုပ်လို့ရတာပဲလေနော်and finally ခုနကပြောရတဲ့မှာလည်းပါသွားတယ် should statement တွေတော့မဟုတ် assurance statement တွေအဲ့ဒီလိုမျိုးတောက်လျှောက်ွားဒီလိုလုံတဲ့နဲ့ဟိုလိုမလုံတဲ့ဘူးဟိုလိုဖြစ်ခဲ့တဲ့နာကွာဒီလိုမဖြစ်ခဲ့တဲ့ဘူးဆိုတော့ should တွေကိုလည်းတို့တွေ reframe လုပ်လို့ရပါတယ်အဲ့တော့ I should or I should not orဆိုရဟာတွေတို့တွေကကောင်းမှုမှုဒါလည်းတူတူပဲ realistically ပြန်ပြီး positive စံနဲ့ statement တွေဖြစ်အောင်ပြန်ပြောင်းပေးရမယ်။ဟုတ်ငါစလိတ်မတောက်ခဲ့တဲ့မှုကွာ I should have smoked ။အစလိတ်မတောက်ခဲ့တဲ့မှုကွာစလိတ်မစွဲခဲ့တဲ့မှုအခုကြတော့ငါတွေမငှောက်ဘူးအကုန်လုံးဒုက္ခတွေပဲချလဲဖြစ်နေပြီ။ဆိုအလိုမျိုးဆိုရင်ဘယ်လိုပြောနိုင်လဲ I am not the kind of person who smoke. No. I choose not to smoke. ဆက်လေးမတောက်ဘူး။ဒါဒီဆက်လေးတောက်တဲ့လူမဟုတ်ဘူး။ I feel great when I don't smoke. ဆက်လေးမတောက်တဲ့အခါမှာဆိုရင်နေလို့ကောင်းတယ်။ I am proud of myself when I don't smoke. ဆက်လေးမတောက်ဘူးဆိုလို့ရှိရင်ရငါဂုဏ်ယူတယ်သားရရဖြင့် negative thought တွေကို positive ဆန်တဲ့ statement တွေဖြစ်အောင်ပြောင်းပေးတယ်။အဝါတရုပ်စာတင်ခဲ့တဲ့နာတရုပ်စာတင်ခဲ့မယ်ဆိုလို့ရှိရင်အခုချိန်ဆိုလို့ရှိရင်ငါမဖြစ်နေတော့ဘူး။ညာဖြစ်နေတော့ဘူး။သားရရချင်းတွေးလေးရှိတယ်ဥစဉ်ဆိုလို့ရှိရင်ဆိုတော့ဒီခါဆိုဥစဉ်ကိုယ်တိုင်လည်း positive ဆန်တဲ့ statement တွေဖြစ်အောင်ပြောင်းပါဦးမယ်။နောက်ထပ်တခြားအကြောင်းအရာတွေကတော့ခုနအရှိမလည်းပြောခဲ့သလိုတတိရှိဖို့ရာအတွက်အဲ့ဒီတတိတွေကိုပြောထောင်ဖို့ရာလိုပဲဆိုတတိတွေကိုပြောထောင်ဖို့ရာအတွက်တို့တွေကဘာလုပ်ကြလဲဆိုတော့တရားထိုင်ကြတယ်
mindfulness practice တွေအားထုတ်တယ်တတိပဌံကမ္မထံတွေအားထုတ်ကြတယ်တတိပဌံအလုံးလုံးတယ်ဆိုတော့ဘာလဲဆိုတော့တတိတရားတွေကို develop ဖြစ်လာအောင်တတိတရားကိုအခြေခံပြီးမှတတိတရားတွေပို့ပို့ပြီး develop ဖြစ်လာအောင်လုပ်တာဒါလိုလုပ်ခြင်းအဖြစ် great negative တွေကိုလည်းကောင်းကောင်းရှင်းရှင်းလင်းလင်းမြင်လာမယ်ရှင်းရှင်းလင်းလင်းသိလာမယ်အဲ့ဒီလိုပဲနောက်ထပ် positive ဖြစ်စီမဲ့အရာတွေကိုလည်းတို့တွေက refrain လုပ်လာနိုင်တယ်ဒါတော့တရားထိုင်တာတို့တတိကိုပြိုးထောင်တဲ့လုပ်ငန်းတွေလုပ်တာအင်မတန်ရေးကြီးတယ်ဥပမာ immediate လုပ်လို့ရတဲ့အရာတွေဆိုကိုယ်စိတ်မှာအတွေးတစ်ခုဖြစ်လာတယ်ဆို stop ရက်လိုက်ရက်ပြီးအဲ့တွေးကိုနောက်ပြန်လဲကြည့်လိုက်အဲ့ဒီအတွေးကိုနောက်ပြန်လဲကြည့်ဆိုတော့စိတ်ထဲမှာပြောရအောင်နော်ခေါင်းလဲပြီးကြည့်စရာမလိုဘူးအတွေးကိုလဲကြည့်လိုက်လို့ရှိရင်အနောက်ကိုရစ်ကြည့်လိုက်ရင်ဘာတွေးလဲဆိုတာသိလိမ့်မယ်ဟုတ်အဲ့ဒီတွေးတွေရဲလို့မရဘူး repeatedly ဖြစ်နေတယ်ဆိုရင်ခဏလေးနေပြီအတက်ကိုပြင်းပြင်းလေးရှူလိုက်ခဏအောင်ထားလိုက်ပြင်းဖြည်းဖြည်းချင်းပြန်ထုတ်လိုက်အဲ့ဒါလိုမျိုးနှခေါက်သုံးခေါက်လောက်လှုပ်လိုက်တယ်ဆိုရင်ခေါင်းလည်းကြည်သွားမယ်အတွေးတွေလည်းခဏရပ်သွားမယ်ဒါဆိုရင်ဒီချာအတွေးတွေပြန်ဆန်းစစ်လို့ရပြီခဏအရှိတ်ပြောခဲ့တဲ့အစီအစဉ်တွေအတိုင်းပြန်စစ်လို့ရပြီတကယ်အတွေးတွေကဒါဟုတ်ကောဟုတ်ရဲ့လားငါထင်တယ်လို့မဲ့ငုံမဲ့ရဲ့လားငါဝအကျိုးပေးမယ်ဟုတ်လို့လားဒါက negative ဖြစ်နေတယ်ဆိုလို့ရှိရင်ဒီ negative ကို positive အနေနဲ့ငါဘယ်လိုပြောင်းလို့ရမလဲဆရာဖြစ်ဘယ်တော့စကားနဲ့ဒါပြောနေတော့တာနော်အရှိကြီးလို့ထင်တယ်ဒီ process ကတကယ်တည်းလှုပ်ခြင်းဒီ process လေးတွေကခဏလေးအတွင်းဖြစ်သွားတာအတွေးလေးပေါ်လာတဲ့ဖက်ကနေတည်ပြီးမှဖက်ကနေချက်ချင်း positive ပြောင်းနိုင်သွားတာစိတ်ဆိုတာ immediate မြင်လာတော့တော့အခုလိုမျိုးစကားနဲ့ရှင်းပြနေတော့ကြောင့်မတိလို့ရှိရင်ဆိုအတွေးပေါ်လာတဲ့ဒေချာကြီးခဏလေးရပ်ပြီးမှအသက်တည်ရှူပြီးမှအကြာကြီးတွေးပြီးမှပြောင်းလဲယူရမယ်လို့ထင်ကောင်းထင်လိုက်မယ် negative ကနေ positive ကိုဘယ်လိုပြောင်းရမလဲစဉ်းစားရတာတော့အဲ့လိုဖြစ်လိမ့်မယ်လို့ထင်ကောင်းထင်နိုင်တယ်တကယ်တော့ဒီလိုမျိုး practice တွေကလုပ်ပိုင်များလာရင် skillful ဖြစ်သွားပြီးတော့ကျွမ်းကျင်သွားပြီးတော့ဒီ process ကြီးကမြင်သွားတာပါဥမာဘာသာစကားတင်တယ်လို့ပေါ့တို့တွေကပထမဆိုလို့ရှိရင်အင်္ဂလိပ်လိုပြောမယ်ဆိုဟိုအင်္ဂလိပ်စကားပြောမယ်ဆိုဗမာလိုအရင်စဉ်းစားရတယ်ဗမာလိုစဉ်းစားပြီးတော့အင်္ဂလိပ်လိုဘာသာပြန်ရတယ်အုံနောက်ထပ်မှာဘုံနောက်ထပ်မှာအင်္ဂလိပ်လိုဘာသာပြန်ပြီးတော့အဲ grammar တွေပြန်စီရတယ်တန်း grammar တွေပြန်စီပြီးပြီးဆိုမှပါဇက်ကနေထုတ်ပြီးပြောရတယ်အထုပ်ပြောတဲ့ခါမှာဆိုလဲ pronunciation တွေပါတယ်အကုန်လုံးတတိထားတယ်ဒီ process ကြီးကအရှိကြီးကွာဒါပေမဲ့လို့တကယ်တမ်းပြောလိုက်တာခဏလေးပဲအဲကျွမ်းကျင်သွားရဆိုလို့ရှိရင်အဲ့ဒီလိုမျိုးလုပ်တဲ့ process ကိုကိုယ်တော့ဝင်တတိမထားမိလိုက်တော့ချက်ချင်းအကုန်လုံးပျောက်သွားဆိုဒီလိုမျိုးပဲအခုလည်းအဲ့ဒီတတိတရားတွေရှိဖို့ရ practice လုပ်ပါများရင်ကျွမ်းကျင်လာရင်အလွယ်တကူလေးပြောင်းနိုင်သွားမှာဆိုအဲ့တော့အဲ့ဒီလိုကျွမ်းကျင်မှုရအတွက်အတွေးတွေဖြစ်နေတဲ့အချိန်မှာလည်းလက်တွေ့ utilize လုပ်ရမယ်အသုံးပြုရမယ်အတွေးတွေမဖြစ်ခင်မှာလည်းတတိတရားကိုပြိုးထောင်တဲ့ practice တွေ mindfulness practice တွေကိုဟိုနေ့စဉ်ပေါ်ရမှာကျင့်သုံးရမယ်ဥပမာတနေ့ကိုအနည်းဆုံး15မိနစ်လောက်တရားထိုင်တာတော့နိုင်ဝက်လောက်တရားထိုင်တာတော့ဒီမျိုးလေးတွေလုပ်ရမယ်မနေ့တစ်ခေါက်ညတစ်ခေါက်တရားထိုင်တာဒီလိုအလေးချင်းလေးတွေလောက်ပါများလာပြီကိုအတွေးတွေကိုကြည်ပါများလာပြီဆိုရင်တို့ကအတွေးတွေကိုထိမ့်နိုင်သွားပြီဒါတော့ meditation ကအင်တန်အရေးကြီးပါတယ်အဲပြီးတော့ကိုနဲ့သူများပေါ်မှာ negative တွေကိုရှော့ချဖို့ရအတွက်ဆိုနောက်တစ်ခုလုပ်နိုင်တာကယေရှုတရားတွေကိုအောင်းမေးတတ်တဲ့အလေးချင်းလေးတွေဥပမာသူများရဲ့ယေရှုတရားတွေကိုအောင်းမိတာတို့ကိုတိုင်ကကိုအတွက်ဘယ်လိုတွေယေရှုတရားတွေရှိသလဲဆိုတာကိုပြန်ပြီးအောင်းမိတာတို့ဒီလိုမျိုးယေရှုတင်တဲ့စိတ်ကလေးတွေယေရှုတင်တဲ့အသည့်လေးတွေအလုပ်လေးတွေစကားလေးတွေခဏခဏလှုပ်ခြင်းအပြင်သူတပါမိမိ
စာရီတို့ရဲ့ကျေးဇူးတွေကိုအပြည့်အမြန်အောင်မိခြင်းအပြင်မကောင်းတွေးတာညော့သွားမဟုတ်လားဒုရယာကမဟုတ်လို့ရှိရင်သူများရဲ့ကျေးဇူးကိုမအောင်မိဘူးဆိုလို့ရှိရင်တောက်လျှောက်မကောင်းမဲ့တွေးနေမှာအဲ့ဒီမှာသူရဲ့ကျေးဇူးတွေကိုသူကအပြည့်အမြန်အောင်မိထားတယ်ဆိုလို့ရှိရင်အဲ့ဒီလူပေါ်မှာမကောင်းတွေးဖို့ရခဲရင်တော့ကုကုကုပေါ်လဲအဲ့လိုပဲအကြောင်းအရာတွေပေါ်မှာလဲအဲ့လိုပဲဆိုဒီလောကကြီးဟာအပြန်လည်ကျေးဇူးတရားတွေနဲ့တည်ဆောက်ထားတယ်ဆိုတာတို့တွေသိနေတာပဲဆိုတော့ဒီတော့အဲ့ဒီကျေးဇူးတရားတွေကိုအောင်းမိခြင်းကလည်းအတွေးတွေကို negative အတွေးတွေကို short ချဖို့ရဖြတ်တောက်ဖို့ရအတွက်အသုံးဝင်ပါတယ်အားလုံးနဲ့မှာတော့အရေးကြီးဆုံးက mindfulness ပါ mindful ဖြစ်နေမှာပဲ negative ဖြစ်တာကိုလည်းသိမယ်negative ဖြစ်တာကိုလည်းရည်ရက်တန့်လို့ရမယ်။နောက်မဖြစ်အောင်လည်းတားဆီးလို့ရမှာဖြစ်ပါတယ်။ဒီတော့ mindfulness ကအင်မတန်အရေးကြီးပါတယ်။ Australian psychiatrist တယောက်ရှိတယ်။သူနာမည်က Viktor Frankl ဆိုခေါ်တယ်။ Frankl ပြောမှုတဲ့စကားလေးတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ between stimulus and response there is a space. In that space is our power to choose our response. In our response lies our growth and our freedom. အဓိပ္ပာယ်ကဘာလဲဆိုတော့လုံဆော်မှုတွေနဲ့တုံ့ပြန်မှုတွေကြားမှာအကြအလက်ကလေးတစ်ခုရှိတယ်တဲ့ပြပနေလုံဆော်လာတဲ့အရာတွေကြောင့်မလို့တို့တွေအတွေးတွေဖြစ်တယ်ဗာတွေဖြစ်တယ်ဆိုတော့တုံ့ပြန်မှုတွေဖြစ်တယ်တကယ်တမ်းကတော့အဲ့ဒီလုံဆော်မှုနဲ့တို့တွေအတွေးတွေမဖြစ်ခင်ຢားထဲမှာ space လေးတစ်ခုရှိတယ်ဆိုပါတော့အဲ့ဒီ space ဒီတို့အတွက်ဘယ်လိုတုံ့ပြန်မလဲဆိုတော့ရွေးချယ်စရာအားတစ်ခုပဲတို့ရဲ့တုံ့ပြန်မှုတွေပြင်လင်တို့ရဲ့ခွင့်ပြုမှုတို့ရဲ့လွတ်မြောက်မှုပဲတဲ့ဆိုတော့အဲ့ဒီ space လေးကအင်မတန်အရေးကြီးတယ်အဲ့ဒီ space လေးကြားထဲမှာပဲတို့တွေကရွေးချယ်ကြရမယ်ဥပမာအကြောင်းအရာတစ်ခုကိုမြင်တယ်ကြားတယ်ဆိုပါတော့အနေရတယ်အရာလာဖြစ်တယ်အထီးတွေ့တယ်ဖြစ်တယ်အဲ့ဒီအရာတွေတစ်ခု stimulants တစ်ခုဖြစ်ပြီးဆိုရတယ် stimulate လောက်ခံလိုက်ရပြီဆိုရတယ်ဘလို့တုံ့ပြန်မလဲ positively တုံ့ပြန်မလား negatively တုံ့ပြန်မလားဆိုတဲ့ကြားမှာ we have a freedom of choice so အဲ့ဒီလိုမျိုးရွေးချယ်ပိုင်ခွင့်ဆိုတာရှိဖို့ရဒိုးတွေကတတိရှိဖို့လို့တတိမရှိရင် i space တွေလည်းမရှိဘူးတတိရှိခြင်းဒီပဲလေ i space တွေကျယ်လာခြင်းပဲလို့သဘောပေါက်လို့ရတယ်အဲ့ဒီအကြအလက်တွေကျဲလာလေလေရွေးချယ်ဖို့ရအချိန်တွေများလာလေလေလို့နားလည်လို့ရတယ်လေနော်ဆိုအဲ့တော့သတိတရားတွေအဲ့ဒီ stimulant နဲ့ response ကြားတဲ့က space မှာနေရာယူရမယ်တူပဲဒါမှတို့ရဲ့ရွေးချယ်မှုတွေကမန်ကန်ပဲဒါမှတို့ရဲ့တုံ့ပြန်မှုတွေကလည်းမန်ကန်ပဲဒါဆိုရင်အကျိုးရလက်ကလည်းကောင်းတဲ့အကျိုးရလက်တွေပဲရပါဒီတော့ negative thoughts တွေကိုမဖြစ်ဖို့ရရှော့ချဖို့ရရက်တံဖို့ရတို့ရွေးချယ်ဖို့ရလုပ်ပါတယ်အဲ့ဒါကတော့တတိတရားပါ mindful ပါအားလုံးငြိမ်းချမ်းကြပါစေ